king night this sa shichin so de phaya night this sa shichin so de achaung ne patat pi ma chano ro di ni ro phaya phon pya talong be chano wen ga twa ma phit de phaya night this sa shichin achaung ko chano ro jang che ne ne chano ne ne lo chano yue tha de jang che ka Dama ya so yin da ti ya sa song chano phone ne ma ji lo ya de iPad ne ma ji lo ya de Dama ya so yin da ti ya sa song Akhanji 19 Dama ya so yin da ti ya sa song Akhanji 19အပိုင်ငယ်19အဖြစ်အခန်းကြီး19အပိုင်ငယ်19เนาะအခန်းကြီး19အပိုင်ငယ်19ကကျွန်တော်တို့ကြည့်ရ19ကနေကျွန်တော်တို့20အထိကျွန်တော်တို့ဖတ်เนาะ19ကနေ20အတူတူကကျွန်တော်တို့ဖတ်ရအောင်ဖော်ရမှာဆိုတဲ့နေရာကနေအားလုံးတွေ့ပြီဆိုလို့ရှိရင်တော့ဖတ်မယ်1 2 3Thoa yamma Eliadi Toa Dili Noa Shine Little No Song Noa Shinai Kode Leila Do Shapata Elishiku Due Anana Shausenui Mimi Wolongo Do Oboma Lili Elishedi Noago Litale Elia No Lane Ajanobi Mimbago Namayasi Tu pima kuro no tu laiba mi hu akon tong ni Elia ga yang tua do nga di tin nai api tu yu bi tani hu so le to achi be di thi no di thi be ye no ka ma wa phit yau chi sai ya ke na le nei bo atwe khong ji pe ba se Eli shi so le pokku tiao chano a chain paung nya swa phyo twa bi Eli shi so le pokku tiao ka Tu ye alok professional ka ba lok de le so yin phaya alok amu ro tha so le lu tiao ma ho missionary lok le lu ma ho bu phaya a chaung tu wa sawin sa da la sawin ma sa bu la chano ro ma ti da ba me ti cha de ya ka tu lok de alok ka phaya alok ma ho bu ne le thun ne alok ka ma phit le thun ne le ya alok ka ma ta yaw phit de alok ko ta ke chu sa bi ma ta ke chu sa bi ma atu tama chang sa de ma ba to tha de le Noa ashinga shine little ne tu phit dua little ye ne alo ko te ke chu sa de pokku ji phit dua Dini chano pyo ya me no asa shaung ne a chain ma ho tu a Eli shi ga asa shaung ne a chain ma Elia ka kho twa da ma ho phaya ko wet pyu ne chain ma kho twa da ma ho tu ye law da ka little ni da tu a little ni de a chain ma Elia ka laအနာမလာပဲမှာသူ့ရဲ့ဝတ်လုံကိုအေလိရှိရှိမှာတင်ပေးလိုက်တဲ့အချိန်မှာအေလိရှိကအေလိယတို့ကိုလိမ့်လာတဲ့အချိန်မှာလိမ့်လာပြီးမှဘလို့စကားပြောတယ်လေဆိုရင်ငါရဲ့မိဘကိုနာအောင်မယ်နှုတ်ဆက်အောင်မယ်ကျွန်တော်မိမရှိမှတွားပြီးမှနှုတ်ဆက်အောင်မယ်အဲ့ဒီမှာကျွန်တော်လာခင်မယ်အေလိယကတွားလေခမရောက်ကိုကျွန်တော်ဘာမှမပြောဘူးပဲတွားလေအေးဒီစကားကိုကျွန်တော်အခြေခံပြီးမှဒီနေ့ပြောသွားသစ္စာရှိခြင်းဆိုတာဒီနေ့ကျွန်တော်တို့ဘုရားသခင်ကအမှုတော်ထဲမှာမပါဝင်ခင်မှာဘုရားရှိမှာမတိုးဝင်ခင်မှာဘုရားအရင်ဆုံးကြည်နေတဲ့အရာကလောကတရားတွေနဲ့သစ္စာနဲ့အရာတွေမှာကျွန်တော်သစ္စာရှိသလားဆိုတော့ဘုရားကကြည်နေတဲ့ဘုရားပဲကျူးစားနေတဲ့လူသလားသစ္စာရှိနေတဲ့လူဖြစ်သလားပုဂ္ဂိုလ်ဖြစ်သလားအလုံးခုံမှာကျွန်တော်တို့သစ္စာရှိသလားအလုံးကျူးစားသလားကျောင်းထဲမှာစာကျူးစားသလားအလုံးကျူးစားသလားဘုရားကျောင်းထဲမှာသစ္စာရှိသလားအလုံးကျူးစားသလားဘုရားကနံပါတ်1အားဟဲ့ကိုနံပါတ်1ကြည့်တယ်တခါတည်းနဲ့ဘုရားကချစ်ချင်းခေါ်သွားတာမဟုတ်အေလိရှိကတကယ်တမ်းဆိုလို့ရှိရင်တော့ဘုရားအကြောင်းကိုသူကမစင်စားပါဘူးသူဟာသူလေအေးစစ်ထွင်နေတာဒါပေမဲ့ဘုရားရဲ့စိတ်နှလုံးထဲမှာအေလိရှိကကျူးစားတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခါမှမဖြစ်သွားတယ်ဆိုရင်အေလိယကသူ့ကိုခေါ်တဲ့ချိန်မှာငါရဲ့အမေဖေကိုနှုတ်ဆက်အောင်မယ်ငါရဲ့အမေဖေကိုတွားပြီးမှနှုတ်ဆက်အောင်မယ်အမေဖေကိုအရာကိုတောင်ဖို့ထားတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်တမန်ကျမ်းစာထဲမှာကျွန်တော်တို့ပြောပြမယ်
ဒီနေ့ကျွန်တော်ပြောမယ်အမေရဲ့ဖေတွေကိုတန်ဖိုးမရှိဘဲနဲ့ဖခင်ကကျွန်တော်ကတော့ကျိုးပါစေဆိုပြီးမှသူ့မောင်ကျွန်တော်ကတအားဆူတောင်းမယ်ဖခင်ကကျွန်တော်ကနားထောင်လိုက်မယ်လို့စိတ်ထဲမှာတခါမှမစင်စားမင်းပါနဲ့အမေအဖေကိုတန်ဖိုးမထားတဲ့သူတွေအမေအဖေကိုပြန်လေပြီးမှချစ်ပါချင်တာတွေအဝေးမှာနေတော့ညာလေးပဲတခါမှခရုမစိတ်သေးဘူးဆိုရင်ဒီနေ့ဖခင်နေကခမရလို့ခမရကျွန်တော်တို့ကဝင်းနေတော့ဖြစ်တယ်တမန်ကျမ်းစာထဲမှာအမေအဖေကိုတန်ဖို့ထားတဲ့လူကမှဘုရားခဏခဏတုံးနေဆိုတာကျွန်တော်တို့တွေ့ရမှာဖြစ်တယ်။အေလိယကဘာပြောတယ်အမေအဖေကိုတွားပြီးမနှုတ်ဆက်အောင်မေကျွန်တော်တို့တခါတလေမြင်နိုင်တဲ့အမေအဖေကိုကျွန်တော်မချစ်နိုင်ဘူးမြင်နိုင်တဲ့အမေအဖေကိုကြောက်တော့ကျွန်တော်တို့တန်ဖို့မထားနိုင်ဘူးမလေးစားနိုင်ဘူးဘုရားကိုပဲတန်ဖို့ထားမယ်ဆိုလို့ရှိရင်တော့ဘုရားကဘာပြောတယ်လဲမြင်နိုင်တဲ့အမေအဖေတွေရှိတဲ့မြင်နိုင်တဲ့အမေအဖေတွေကိုတန်ဖို့မထားနိုင်ဘူးဆိုရင်မြင်နိုင်တဲ့အမေအဖေတွေကိုကျွန်တော်တို့ကနားမထောင်နိုင်ဘူးဆိုရင်ဖခင်ရဲ့စကားဘယ်လိုကျွန်တော်နားထောင်နိုင်ပါလဲဖခင်ကိုမမြင်နိုင်တဲ့ဖခင်ကိုဘယ်လိုကျွန်တော်တန်ဖိုးထားနိုင်ပါလဲဖခင်စဝင်စားနေတဲ့အရာကသူ့အတွက်အကောင်းဆုံးလုပ်ပေးတာကိုဖခင်စဝင်မစားပါဘူးဖခင်တကယ်တမ်းလိုချင်တဲ့အရာကကျွန်တော်တို့ရဲ့လက်ရှိနေတဲ့အမေအဖေတွေကိုခမဘယ်လိုတန်ဖိုးထားတယ်လဲအများအပြားဒီမှာရှိနေတဲ့ကျွန်တော်တို့ဖွင့်ကြတော့ကိုယ့်ရဲ့နိုင်ငံတီတီမှာကလေးတွေကလွေပြီးမှအမေဖေတွေရှိတယ်မတည်တဲ့လူတွေရှိတယ်တချို့တော့တည်သွားပြီကျွန်တော်ဝေးပြမယ်အမေအဖေကိုတခါမှစစ်တွေမလုပ်တာလည်းမရှိတခါမှနေကောင်းတာမေးတာလည်းမရှိပဲနဲ့တတိယတာလည်းမရှိပဲနဲ့ဖခင်เจ้าမှတွားပြီးမှနာနာကြီးဆူတောင်းတာတွေဖခင်ရှိမှကျွန်တော်နာနာကြီးတိတ်တိတ်ခါနာတွေကျွန်တော်အပေါ်တွေပါပဲအေလိယကအေလိရှိကဘာဖြစ်တယ်လဲဖခင်ရဲ့နှုတ်မှာသူတက်လုံးလိုက်တော့မယ်ဒါပေမဲ့သူ့ရဲ့နှလုံးထဲမှာလုံးဝမမေ့နိုင်တဲ့အရာကအဖေအမေရှိမှငါနှုတ်ဆက်ပြီးမှတွားအောင်မယ်အမေဖေရှိမှနှုတ်ဆက်အောင်မယ်ဒီနေ့အမေဖေကိုအရာကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဖခင်ကသူ့ရဲ့အမှုတော်ထဲမှာမခိုးခင်မှာနံပါတ်1သူကြည့်နေတဲ့အရာကလောကမှာရှိနေတဲ့ကိုယ့်ရဲ့ဆရာသမားကအစကိုယ့်ရဲ့လုံမခုံမှာရှိနေတဲ့တထေးတွေကအစကိုယ့်ရဲ့အမေဖေတွေကအစကိုယ့်ရဲ့အကိုတွေကိုယ့်ရဲ့ညီမတွေကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းတွေနဲ့သစ္စာရှိသလားတန်ဖိုးထားသလားသူများကိုလဲစားသလားတနာသောစိတ်ရှိသလားအဲ့ဒါလို့ဘုရားကအရေးဆုံးစစ်စစ်နေတာဖြစ်အေလိရှိကြတော့တန်ဖို့တော်ထားတယ်။ဒါနဲ့အေလိရှိကိုဘုရားကခေါ်လာတဲ့အချိန်မှာဘာဖြစ်သွားတယ်။အေလိရှိကအေလိယနောက်ကိုလိုက်သွားပြီးမှသူ့ရဲ့လောက်တဲ့နံပါတ်1အချက်ကသူ့ရဲ့နံပါတ်အရင်ကအလုံးလုံးနေတဲ့ professional လုံးနေတဲ့လေထုံတဲ့ကရိယာတသပလာအားလုံးတွေကိုသူကဘယ်လိုလုပ်တယ်လဲ။ထင်းလုံးပလိုက်တာတခါနဲ့ထင်းလုံးပြီးမှအဲ့ဟာနဲ့သူလေထုံတဲ့နွားကိုတခါတည်းတက်ဆက်ချက်ဆောက်ပြီးမှအဲ့နွားသားနဲ့တခါတည်းရွာသားတွေကိုကျွေးပြီးမှဒီအလုပ်ကိုငါတက်လုံးမလုပ်တော့ငါရဲ့ဘဝမှာငါတက်လုံးအဖေရနောက်ကိုပဲငါလိုက်တော့မယ်ဆိုတော့သူဆုံးဖြတ်လာကျွန်တော်ပြောမှဒီနေ့ကျွန်တော်ယုံကြည်သူတွေဟာတမန်ကျမ်းစာကဘာပြောတယ်လဲတခင်ဦးရဲ့စိတ်ကိုကျွန်တော်မခံနိုင်ဘူးတဲ့သူကိုမုန်းတယ်သူကိုချစ်တယ်ကျွန်တော်တို့လုံးမရအောင်လောကီအစိတ်ကိုလည်းကျွန်တော်တို့ခံချင်တယ်ဖခင်ရဲ့အစိတ်ကိုလည်းခံချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မရဘူးတဲ့ယေရှုကိုယ်တိုင်ကဘာပြောတယ်လဲထွင်တော့ကိုကံပြီးမှနောက်လေးကြီးတဲ့သူဟာငါရဲ့နိုင်ငံတော်နဲ့မထိုက်မတန်ဘူးတဲ့ထွင်တော့ကိုကံပြီးမှနောက်ကြီးလေးကြီးတဲ့လူဟာငါရဲ့နိုင်ငံတော်နဲ့မထိုက်မတန်ဘူးမနေ့ကကျွန်တော်ပြောသွားတယ်ကီဟာစီအကြောင်းကျွန်တော်ပြောသွားတယ်ကီဟာစီဘသူရဲ့တပေးလေးဆိုတော့အေလိရှိရဲ့တပေးဖြစ်တယ်အေလိရှိရဲ့တပေးကီဟာစီအေလိယရဲ့အေလိရှိဆရာကအေလိယရဲ့နောက်ကိုလိုက်ပြီးမှနှုတ်ဆောင်အထိအေလိယရဲ့ကိုကနာကောင်းကင်မှာချီဆောင်သွားတဲ့အထိအေလိရှိကမြင်တဲ့အတွက်ကြောင့်ဘာကောင်းကြီးရသွားလဲဆို double portion blessing portion ဆိုတဲ့ကောင်းကြီးနဲ့စားဘိတ်တဲ့စားဝိညာဉ်နဲ့စားခံစားသွားတယ်ဒါပေမဲ့ဝန်နေစရာကောင်းတာကကီဟာစီကလို့မဟုတ်အေလိရှိတော့ကိုလိုက်ပြီးမှနှုတ်ဆောင်မှာပို့ထုတ်တယ်မှာပေးထားတဲ့လက်ဆောင်ကိုတတ်မှတ်တဲ့အတွက်ကြောင့်အေလိရှိသူ့ရဲ့ဆရာအေလိရှိမမြင်တဲ့အချိန်မှာဟောမှာနေမစီမှာတွားပြီးမှလက်ဆောင်ခံယူဖို့တွားတဲ့အတွက်ကြောင့်အေလိရှိစီကနေကောင်းကြီးနဲ့ဆောက်မရဘဲနဲ့ဘာရသွားလဲသူတို့ရဲ့ new state တွေထဲမှာအနုယောဂပဲတဲလုံးခံစားတဲ့အနုယောဂခံစားတဲ့ new state တို့ကရသွားတာဖြစ်ကီဟာစီကတကယ်တမ်းအေလိရှိတော့လေဆိုလို့ရှိတော့သူလေသူရဲ့အေလိရှိဆရာလို့ပိတ်တဲ့ခံရမှာဒါပေမဲ့သူခန္ဓာပိတ်တဲ့မရတော့နူနာယောဂနူနာဘဝလူများရဲ့ရှိမှအရှိကိုရတယ်လူနာခံစားနေဆိုတာလူတွေရဲ့ရှိမှတွားဖို့အတွက်လွေတဲ့ဟာမဟုတ်
တော်လူတွေကရှောင်ရတယ်တော်မျိုးမိသားစု generation မှာဖြစ်သွားရတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့ဖယားနှုံးမလေးလေးချင်းနဲ့ပတ်စံနှုံးမလေးလေးချင်းဖယားကိုလေဖယားကတော့ထားပြန်တယ်ပတ်စံကိုလေဖယားကတော့ထားပြန်တယ်ကျွန်တော်ပြောတာပတ်စံတစ်ခုတည်းမဟုတ်ကျွန်တော်တို့ရဲ့ဘဝမှာတမန်ကျမ်းစာကဘာပြောတယ်တင်းကိုနိုင်တဲ့အရာကတင်းရဲ့ဖယားဖြစ်ကျွန်တော်ကိုနိုင်တဲ့အရာတွေအများကြီးရှိတယ်တခါတလေကျွန်တော်တို့ရဲ့ဝတ္တနာတွေကိုကျွန်တော်ထိန်းချုပ်လို့မရတခါတလေကျွန်တော်တို့ရဲ့ကျူးစာချင်းတွေကိုကျွန်တော်ထိန်းချုပ်လို့မရဖယားထက်ဖော်ရတွေကိုဦးစားပေးတဲ့အရာတွေအများကြီးရှိတယ်ဖော်ရကကျွန်တော်တို့ရဲ့ဖယားပဲဖြစ်တယ်တမန်ကျမ်းစာမှာဒီတိုင်းပြောဒါကြောင့်ကီဟာဇီကကောင်းကြီးမရဘဲနဲ့အနုရောဂါတဲ့ဘဝရသွားတာကဘာဖြစ်လို့လဲဆိုလို့ရှိရင်တော့ပတ်စံဝေးကုံစစ်စင်တွေကိုတတ်မှတ်တဲ့အတွက်ကြောင့်ဖြစ်တယ်သူရဲ့ဆရာအင်းရှိမယူတဲ့ပစ္စည်းကိုသူကပို့ထုတ်နေမှတော့လိုက်ဒီမှာလက်ဆောင်ကိုပြန်တောင်းတဲ့အချိန်မှာ double portion blessing မရတော့ဘဲနဲ့ဘာရသွားတယ်မကောင်းတဲ့နင်အားမင်္ဂလာကိုခံစားသွားတယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်တက်တာပါခင်ဗျာပတ်စံရှာတာပြဿနာမရှိဘူးအလုံးကျူးစားတာပြဿနာမရှိဘူးခင်ဗျာတငယ်ချင်းပေါင်းတဲ့ပြဿနာမရှိဘူးပညာကျူးစားတာပြဿနာမရှိဘူးဘာမှဆိုပြဿနာမရှိဘူးဒါပေမဲ့ကျွန်တော်တို့ရဲ့နံပါတ်1နေရာမှာဖျားကိုဖျားလို့ထားရမယ်ပတ်စံကိုပတ်စံလို့ထားရမယ်အလုံးလို့ထားရမယ်ဆိုလို့ရှိရင်တော့ခင်ဗျာဟာကောင်းကြီးမင်္ဂလာကျွန်တော်ကောင်းကြီးမင်္ဂလာ double blessing ခံစားမဲ့ပုဂ္ဂိုလ်တွေဖြစ်တယ် hallelujah ဒါကြောင့်ဒီနေ့ကျွန်တော်ပြောမယ်ကျွန်တော်တက်တာမှာတစ်ခါတလေတော့ဒီဖက်သွားတယ်လို့လုံးတဲ့အချင်းတွေအများကြီးကျွန်တော်ရှိခဲ့တစ်ခါတလေတော့ဖျားဖက်မှာသွားလဲဖျားဖက်မှာသွားတော့ဘာမှမထူးတယ်လို့ခံစားတဲ့အချိန်မှာလောကဖက်မှာပြန်သွားလဲဖျားကြောင်းဖက်မှာအကောင်းဆုံးနေလဲလောင်ဟုတ်အပြင်မှာရောက်သွားပြီဆိုတဲ့အခါကျတော့လောကသားလို့ပြန်နေလဲဒီအထက်မှာကျွန်တော်တို့ကဟောရင်ဒီဟောရင်လုံးနေတဲ့အတွက်ကြောင့်ဘာဖြစ်သွားတယ်လဲဝိညာဉ်ရေးရမှာခံချုပ်နေတယ်ဝိညာဉ်ရေးရမှာခံချုပ်နေတယ်အိုမရီယတာဣသရေလပြည်အာဟာရဲ့လက်ထက်မှာတဏ္ဍငိုင်လုံးကိုမိုးခေါင်ခြင်းပြည်တော်ဘာဖြစ်လို့ခံစားသွားတယ်တုံးနေတဲ့ထုတ်လာပါလုံးဝမိုးခေါင်သွားတယ်မိုးမရောဘူးတင်းတာလို့တက်ကုန်ပြီးစီပွားရေးကြားနေပြီအပင်စိတ်လုံးမရဘူးအဲ့ဟာဘာဖြစ်လို့တော့ဖြစ်တယ်ဆိုရင်နံပါတ်1ကဘာလာဖျားပြမှာစိတ်တဝဲရှိတယ်။အဝရဖျားပြမှာစိတ်တဝဲရှိကျွန်တော်တို့ခါဒီလောကပြမှာစိတ်တဝဲဖျားတော့ဖျားကြောင်းမှာပဲရှိတယ်လို့လည်းတစ်ခါတည်းကျွန်တော်စဉ်းစားတယ်။ဖျားပြမှာတဝဲလောကပြမှာတဝဲဒီပြမှာတဝဲဖြစ်တော့ဣသရေလတိုင်းပြည်မှာတုံးနေတဲ့ထုံးလက်ပါလုံးမိုးခေါင်တဲ့ပြဿနာကသူတို့ရဲ့စိတ်ထဲမှာဝဲဝင်လို့ပြောတဲ့ဇဝေဇဝါဖြစ်တဲ့ဘဝဇဝေဇဝါဖြစ်နေတဲ့အနေထားနဲ့ဘာသာတစ်ခုရဲ့စัจ जा မှာသူတို့ကအတလို့ရှိတဲ့အတွက်ကြောင့်နေတယ်တုံးနေတဲ့ထုံးလောက်ပါလုံးသူတို့ကမိုးခေါင်တဲ့တန်ကိုသူတို့ခံစားနေတာဖြစ်တယ်ဒီနေ့ကျွန်တော်ပြောမယ်အတင်းတော်များတွေထဲမှာဖျားဆိုတာကအတင်းတော်ထဲမှာတင်းတော်ဖျားကြောင်ရောက်တဲ့ခါကျမှပဲဖျားကိုယုံသိချင်ကြတယ်ဖျားကြောင်ရောက်တဲ့ခါကျမှအကောင်းဆုံးပြင်ဆင်မယ်ဖျားကြောင်ရောက်တဲ့ခါကျမှဝေစားပြင်ဆင်တဲ့ပြဿနာမဟုတ်ပါဘူးတော်တော်လေးတန်းတန်းပြပြနဲ့ဝတ်ထားတာတော့ကောင်းပါတယ်ဒါကလူမြင်ဖို့ဖြစ်တယ်ဒါပေမဲ့နှလုံးသားပြင်ဆင်တဲ့လူကိုဘုရားခင်ကမြင်တယ်ဟာလေလုယာနှလုံးသားတွေပြင်ဆင်ပြီးမှဘုရားကြောက်ပါလားဆံလာတဲ့သဘောနဲ့လားဒီနေ့ဘုရားကြောက်ပါလားကြီးကတခုခုကျွန်တော်အတွက်အကျိုးရှိမယ်ဆိုတဲ့မျိုးလင်းချစ်တွေနဲ့လားအဲ့တလိုမျိုးကိုဘုရားခင်တန်ရှင်တော်ဝိညာဉ်တော်ကလဲရှာနေတာဖြစ်တယ်ဘာသာနှခုစကြမှာဘာလာဘုရားရှင်မှာတွားလဲဣသရေလလူမျိုးကဘုရားလူမျိုးတွေဘုရားကိုယ်ကိုယ်လေးလူမျိုးတွေဖြစ်တယ်ထာဝရဘုရားရှင်မှာတွားလဲနဲ့ဘာဖြစ်သွားတယ်ဒုက္ခတော်ရောက်သွားတယ်စစ်ပွဲတွေကြာလာတယ်တဏ္ဍငိုင်လုံးမမိုးခေါင်တယ်ဘာမှဆက်ပြုလို့မရတော့ဒီနေ့အတင်းတော်ထဲမှာဘာဖြစ်လို့ချုပ်ခန်းလာတယ်ဘာဖြစ်လို့ပြဿနာတွေတက်လာတယ်တင်ခွေချင်းဘာဖြစ်လို့ခွဲလာတယ်တေရောင်မတေးတာတော့အညိုထားတာတော့ရာတူတော့မခွလို့နိုင်တာတော့ဘာဖြစ်လို့ဖြစ်လာတယ်ဆိုလို့ရှိတော့ဒီနေ့ကျွန်တော်တို့ကတဏှာထဲမှာမတွားလောကထဲမှာတွားလိုက်အစဉ်ပြင်းပြီးတော့ဘုရားထဲမှာတွားလိုက်တဏှာဖြစ်လင်းနိုးကီတို့တတ်တော်ရဖြစ်လင်းနိုးကငဲလူနို့တိုက်တော့ကြပြန်လို့လေသူပါပြန်တယ်ငဲဆိုပြန်လို့လေသူပါရမလို့ပြန်ဖြစ်ပြန်လင်းနိုးနုဖျားမကြိုက်ဒါကြောင့်ဖျားမကြိုက်မတေးဘူးဆိုလို့ရှိရင်တော့အပိယူမလုံးနေတနေ့ချင်းတွေကြိုက်ရင်လည်းကျွန်တော်မကြိုက်ဘူးဖျားမကြိုက်တဲ့အတွက်ကြောင့်ကျွန်တော်ဖျားလုံးပါပဲလေပရောဖက်အေလိယာကအဲ့ချိန်မှာပြောတယ်ကဲ
Mino Batan the Kuya Sajama, Papilo di Lo, no what say ho yo di yo piamane. La along the nega, bro, but being Tiahago Pure. Caramel Tamumatwaba, Kamaya Pala Prophet go court, being Chico Denga, Palapia or Kukuinide. Israel Nuri being Chico Denga, Palapia or Kukuinida. Janelu Papilum Kuku in Malajima. Caramela Tamumat, Pajal Gudoma. The card in it, Pala Prophet Leah. Payaya prophet jaro mashiro Elia the Obetane, the Rolet that what at the top a happy in the temple. To the Obet what I think. The Noble not on my dua. Me up into the Paya among Chile. Balaga Paya Pili solution of Mino Pala Piago say, ah, look, Java. Paya Taura Piago Lisa Dom machine. Dama Taura Pia king up Paya Pili Suratidis way. To Taura Piago be ah, live but de Java. Ho Mayoni Sajama Mopule, me, a Sajama Manejani, Elia Gato. They don't zipping with Loja. Ivan Noa go tap Tabima, Noa tap Tade. I atago zipping on a tame, Sutome. Gonking on a minute to the Payaga, the Payap Chile. Lumia, the Kore Ainema, Lumia, the Waita Ainema. Bala Mino Poiga Lumiaris or Mino is Sudan. Sudan into Aji Sudan. Bala Subima Double Stone Charlie Mati. Sudan Mane Pangane Sudana Monte at your navy. Ba Mature Tamashi. They are dead you by your machine. Papilole. Did I tower up Yaga Luigma? Janaya Alon got your two with it. Yes, she never Makuni Mamaho. The country that them should rule it. Passage is a government joke there. Yo do Pimaro by Begat that you don't do by your Yamane, but Balaga. Yo do G, Balapayaga, Noyo do Barilogara, Chile, Juju Tema. Two let down the Shimu, Babylon 2 minutes, at them Shimu. Did it tower up Piat and the attention of Piabi, hallelujah. Correct him at Tudopia. A Muyo Kalan and Gabo Patra Tudor. Ngadi tingo kilemi, tiniling ako chimo yalimi. Kedipi hari kaya payadi, ay payabi. Sutong jade, bala paya, bala prophet sutong jade, lulia ne sutong jade. Oh, di niga saunebi, moga di pema. Sana nai jodwabi, jome solution, sana nai jodwabi. Ba tam cha, ba tam cha. Min copying got Jabogan and the Tazi Wiji, Baba Tam Jow. Did it to know your damage? Jonoro, saying the long time as Sana, she did Loka Ayaga Alunga Jok Turi Babe. Jonoro, Bama to pay me a machine. Bama to pay me a machine. The Jay the letter team, General Alun Tantaya May have a kid. That Mata de Marie Johnson of Jordan. Mata de Marie, Yeshua. Marie go bato pe the solution. Mata go bato pe. Mata tin ha de ho kisa de ne. Say ano she yong ne bi de. Say pupi ne bi de. Me yu ya me ha ka ta ku be shi de. Ai the ku go Marie ga yun ne bi de. Marie yun chi de ya go tu ma lu yu twa lo me ya de ya go Marie ga yun ne bi. Ke Marie ga ba yun de le. Yeshu ye nimo ro de ma ne bi ma. Yeshu ye sga pyo de. Yeshu ne sga Yeshu pyo ra ba sga go na thong de. Yeshu pyo ra ba sga na thong de. Mata ga mi po chong de ma. Alo ke sa ne alo shong ne de. Marie ga di ma e se sga pyo ra go na thong de. Marie ga kaung de ya go yu twa bi de. ကျွန်တော်တို့ရဲ့ဘဝမှာရွေးချယ်စရာတွေအများကြီးကောင်းတဲ့အရာတွေရှိတယ်။မာတာရွေးချယ်နေတဲ့အရာကပါလေ။သခင်ယေရှုတဲ့ထမင်းကျွေးဖို့အတွက်အကောင်းဆုံးပြင်ဆင်ထားတယ်သူ။အကောင်းဆုံးစားစားတွေချစ်ပစ်ထားတယ်။အကောင်းဆုံးလုပ်တာမှလည်းမာတာလုပ်တာတော့မကောင်းဘူးလို့ကျွန်တော်မပြောဘူး။တကယ်ကောင်းတဲ့အရာသခင်ယေရှုထမင်းစားဖိတ်ခေါ်တယ်တကယ်ကောင်းတယ်။ဒီနေ့ကျွန်တော်ပြောပြမယ်။လောကကြီးမှာခမကောင်းနေလို့ထင်နေတဲ့အရာတွေအများကြီးရှိတယ်။ခမဟိုကိစ္စလေးကောင်းတာပဲဒီကိစ္စလေးကောင်းတာပဲဒီကိစ္စလေးကောင်းတာပဲဒီကိစ္စလေးကောင်းတဲ့ဟာတွေရာကနာနဲ့ရှိတယ်ဒါပေမဲ့ယေရှုကနောက်ဆုံးမှာမာတာကိုဘယ်လိုပြောပြလဲမာရိရွေးနေတဲ့အရာကဘသူမှသူ့ရှိကနေယူသွားလို့မရတဲ့အရာကိုမာရိကရွေးနေပြီဒီနေ့ကျွန်တော်တို့ကောင်းနေဆိုတော့ခမရတို့ကျွန်တော်တို့ရွေးနေတဲ့အရာရန်သူတွေကယူသွားနေတဲ့အရာအားလုံးပဲဖြစ်တယ်တနေ့တစ်ချိန်မှာကျွန်တော်တို့ထားရမယ့်အရာတွေပဲဖြစ်တယ်မာရိကဲ့သို့ယေရှုရဲ့မျက်မှောက်တော်မှာရွေးချယ်ခြင်း
ဖယားရဲ့မျက်မှောက်တော်မှာအချင်းယူပြီးမှရွေးချယ်ခြင်းဖယားရဲ့မျက်မှောက်တော်မှာတိုးဝင်ခြင်းကရန်သူကလူယူလို့မရနိုင်တဲ့အရာထာဝရနိုင်ငံတော်ที่ပတ်သွားမယ့်အရာကထော်မျက်မှောက်တော်တွေကလည်းထွက်လာတော့မင်္ဂလာပဲဖြစ်တယ်ဟာလေလုယာဒါကြောင့်ဘယင်ကြီးအာဟာရဲ့ခေတ်မှာယာတိဥဒုတွေလုံးဝမကောင်းတော့မိုးကမရွာဘူးဆိုတဲ့အခါကျတော့အားလုံးကပြည့်စုံကုန်ဆူတောင်းတယ်ဘာလာပြဆူတောင်းမကြောက်ကဲအေလီယာကဘာပြောလာတယ်လဲကျွန်တော်ဆူတောင်းမယ်တဲ့အခုကျွန်တော်ဆူတောင်းလို့မယ်ခမရတို့ရဲ့ဘုရားကမထူတော့ဘူးဆိုတော့ကျွန်တော်ဆူတောင်းမယ်တခါတည်းဆူတောင်းတယ်ကျွန်တော်တို့စံစာတဲ့မှာလေးကြည့်ရခုနကကျွန်တော်ကြည့်ထားတဲ့ဟာအပိုင်းငယ်အခုကကျွန်တော်အခုနကတန်းချက်ပဲနော်အခုနကဓမ္မရာဆုံးတတိယဆောင်ဖြစ်တဲ့ခုကြတော့အခန်းကြီးက38ဖြစ်နေပြီနော်အခန်းကြီးက38ဖြစ်နေမယ်ခုနစကူဟိုက38အပိုင်းငယ်က31မှာကျွန်တော်ကြည့်ကဲ31ကျွန်တော်ဒီပိုက်အလုံးတို့ကဖတ်ရအောင်31အခန်းကြီးက38အပိုင်းငယ်က31နော်ဒီအမိကဆိုရင်နေရာ1 2 3ဒီအမိကဣသရေလဖြစ်ရမည်ဟူသောထာဝရဘုရား၏ပြတိတ်တို့ကိုခံရသောယာကောက်အမျိုးအနွယ်အရေးအတွက်အတိုင်းကြောက်ဆက်လုံးကိုယူ၍ထာဝရဘုရား၏နာမတော်အဖို့ဇစ်ပလင်ကိုတည်ပြီးမှမြို့စစ်နဲ့တင်းလုံးဝင်နိုင်သောကျုံးကိုဇစ်ပလင်ပတ်လေနဲ့တို့လေ၏ကြရပြီဒီမှာတင်းရဲ့မင်ကဣသရေလဖြစ်ရမည်ဟူသောထာဝရဘုရားပြတိတ်တော်ရှိသည့်တိုင်းတဲ့ဘသူကလည်းပြတိတ်ပေးထားတာလေအရင်တစ်ခါတော့ဆိုရင်ယာကုပ်ရဲ့နာမည်ကယာကုပ်ပါပဲဒါပေမဲ့ယာကုပ်ကကောင်းကင်နာမတွေနဲ့တညာလို့နှစ်ပါးလုံးတယ်တညာလို့ဘုရားရဲ့ရှေ့မှာသူကတိုးဝင်တယ်ကောင်းကင်နဲ့တမန်နဲ့နှစ်ပါးလုံးရဲ့အချိန်မှာကောင်းကင်နာမကမိုးလင်းခါနေထိယာကုပ်ရဲ့ကောင်းကင်နာမနှစ်ပါးလုံးရဲ့အချိန်မှာကောင်းကင်နာမကမိုးလင်းတော့မင်္ဂကိုလွတ်တော်လို့ပြောတဲ့အချိန်မှာယာကုပ်ကဘာပြောတယ်လဲကောင်းကြီးသုံးတခုမရဘဲနဲ့ငါမလွတ်နိုင်ဘူးတဲ့အဲ့တော့မျိုးစိတ်ဆန္ဒနဲ့ပြတ်ထားပြီးမှဒီနေ့ဖခင်ရဲ့ရှေ့မှာသူတိုးဝင်နေတာဖြစ်ဖခင်ကောင်းကင်နာမကိုကောင်းကြီးသုံးတခုမှမပေးဘဲနဲ့ငါလွတ်နိုင်မှာမဟုတ်ဘူးလို့ပြောတဲ့အချိန်မှာဖခင်ကဘယ်လိုပြောပေးတယ်လဲတင်းရဲ့နာမည်ကယနေ့ကနေစပြီးမှယာကုပ်မဟုတ်တော့ဣသရေလဣသရေလဆိုပြီးမှခေါ်ရမယ်ဆိုတဲ့သူကကောင်းကြီးရသွားတာဖြစ်တယ်အဲ့ဒီကောင်းကြီးကိုဒီမှာအေလိယကပြောနေတာဖြစ်တယ်တင်းနာမည်ကြီးဣသရေလဆိုတော့ဣသရေလဟုယူပါပြတဲ့ရှိဒီမူရီအတိုင်းပေါ့နော်ပြတဲ့ရှိဒီအတိုင်းယာကုပ်ရဲ့အမျိုး12မျိုးအတိုင်းပေါ့နော်ယာကုပ်ရဲ့အမျိုး12မျိုးဆိုတာကယာကုပ်ရဲ့သားသမီးတွေ12ယောက်ရှိတဲ့ယောက်ျားလေးတွေအမျိုးတမျိုးဆိုမှဥမာရိုဘင်အမျိုးပင်ဂျမင်အမျိုးမနာရှိဟောဘဒူလေကာမျိုးနာတန်အမျိုးမဟုတ်လားအများကြီးပဲအေးအမျိုးလေးကိုအေလီယာကဘာရေးဆုံးလုပ်လိုက်တယ်လေကောင်းကင်ကမင်းကြောက်ပါဆိုပြီးမှတခါနဲ့စုမတော်ဘူးဣသရေလမျိုးအမျိုးရဲ့12မျိုးအတိုင်းတောက်ကိုယူပြီးမှတောက်12လုံးကိုယူပြီးမှစီထားတယ်အရေးကြီးတဲ့အဲ့နေရာမှာစီထားတယ်အဲ့တဘောကဘာပြောဆိုချင်တယ်လဲဣသရေလမျိုးတွေထဲမှာဟိုဘုရားကိုကိုးကွယ်တာရှိနေပြီဒီဘုရားကိုကိုးကွယ်တာရှိနေပြီဟိုလူကတယောက်တစ်ပေါက်ဟိုဘုရားတယောက်တစ်ပေါက်ဖြစ်နေပြီအားလုံးကကိုယ်ပြနေပြီကိုယ်ပြတဲ့ထဲမှာဘုရားရဲ့ဝိညာဉ်တော်လှုပ်ရှားမှုမရှိမိကြလာမှာမဟုတ်ကောင်းကင်ကမိစစ်တယ်လာမှာမဟုတ်ဒါကြောင့်ဣသရေလမျိုးတွေကဘုရားရဲ့လူမျိုးဖြစ်တဲ့အတွက်ကြောင့်ကျောင်းဆက်နှလုံးကိုသူကစီးပြီးမှအရင်ဆုံးသူကလောက်တာကျွန်တော်တွေ့ရတယ်။ဒါကျွန်တော်ပြောပြမယ်အတင်းတော်တွေထဲမှာတယောက်နဲ့တယောက်ကျွန်တော်ညီညွတ်ခြင်းကဘယ်လိုကြီးကြည့်တယ်လဲ။တယောက်နဲ့တယောက်ခိုးလက်ချင်းနဲ့ကျွန်တော်ဘယ်လိုကြီးကြည့်တယ်လဲ။ကျွန်တော်တို့လူဆိုတာတယောက်မှမပြစ်စုံပါဘူး။ကျွန်တော်ကိုစိတ်တိုးတဲ့အချိန်တွေရှိတယ်ခင်ဗျားကိုစိတ်ခင်ဗျားကိုတယောက်သုံးတယောက်ကစိတ်မကောင်းတဲ့အချိန်တွေရှိနိုင်ပါတယ်။သို့တော့ကျွန်တော်တို့ဒီသူတစ်ပါးရဲ့အမကိုကြာထိန်းတာဖို့မဟုတ်ဘဲနဲ့အမြန်ခွန်းလို့ဖို့ဘုရားကအလိုရှိတာဖြစ်တယ်။ဟာလေလုယာ။တယောက်နဲ့တယောက်ခွန်းလို့မယ်အချစ်ချစ်ခင်နေမယ်ပေါင်းဖော်မယ်စလုံးမယ်မြညို့မယ်ဆိုရင်ကျွန်တော်တို့အသင်းတော်ထဲမှာမိကြလာမှာဖြစ်တယ်။ဟာလေလုယာ။ဣသရေလမျိုးရဲ့အရေးတွေအတိုင်းတောက်စနှလုံးကိုစီထားတယ်။စနှလုံးကိုစီထားတယ်။
Eliya가 사수당을 했지만 이 구로 부야의 심마 시대의 룰이너 저는 엘리야 수당의 타임에 저는 교도하면은 오 타우라 피아레 동석네마 빵에 동석네마너 구로이 타우라 심피아르킨 피로 무장을까 이 루로 세드 보고 병리스로 무장을까 두로디 티세칭아 아저노스가고 나타는 뭐봐 두로의 세드 보고 병내 보고 엘리야가 수당네 두로의 세드 보고 소소파이마가 발라 피하고 레레레 디 타우라 피하고 레레레너 디니 저노로네 두두바베 저너로 로카시마 레레 로카피고 레레 로카 제이페마 도와레레 तनिक ने यो नो फया पे मा तवाले ले जाने ने छोये का जो लोगा पे मा तवाले ले ने दिने चनो रे तू बाबे एलिया का सुताओ ने हो थावरा पिया ने दी लुरुई का सही थे मा होले ले दिने ले खिने दे हा को थावरा पिया का माने सुरे हा को दिने बो तो चनो ये सुताओ जे को ना थाव माने अतलो तो का सुताओ ने छे मा फितो ने काउं किंगा ने मिंचा ला ने हालेलुया काउं किंगा ने मिंचा ला काउं ये ने मिंचा बि मा जिपले ने मा लाउ ने भी Zipping him along the Chima, Luries and along him up down by Chima. Luries and along him up below down by the Oh, Balapiaga Piama Hobube, Tawara Piadi, additional Pia Pilabe, Po Piaki Shimabe, Naro Saint Low, no to know Unio Chabima Guame. Luries and along up down Lade. Luries on Tetcher down Lade. Luria Great Corret down Lade, Gonking of Minta Lade Chima. Lurie and along up down Lada, Peter, hallelujah. Dini. Ating nuri ma, jangan tiaw cinsi tain tema. Loka pet pe, paya pet pe, loka pet pe. Takha ma jangan lu ne ma muho. Kong kinga tan sindo wino mi ating nuri ma jasin labi suyi. Toya alunga set down dua bi ma dini. Tawara paya si ma be ngata telong tuaru me so ma. Heli shiki tu tuye longan tu alung sumi ma. Leila bo tu li jangan pila ma pi. Jangan lo cine ya ga bale. Me me pide hallelujah. Kong inga me pide. Kong inga me jala le chima. Du se tong kong bi. Dini me me ja me chino. Eliya su tong me ma. Me me ja yin no ba ma phila ma ma ho. Da me me ja bo yi ji de. Me jala le. Me jala le chima ma phila de le. Mo ri yo bo sa tin la bi. Chau twe ni de ya le pyan le ma so la bi. Ti si tong ni de ya le pyan ma po la bi. Oh, Jim Shire, you don't know you can be lavi. They had a Satin. Kong King had a minta chia Satin. Hallelujah. Did it dance in the winning or thing or ever just in Lavisui? Dancing the winning with your two so Lavisui. Nimmo or ever general doing Chile Sana Pinda Lavisui. Dini Aya Lunu got to know Majosa with it. Sina was in a dog. So big or so big on my pity. Omila ma pity. Janture Lavase. Janture take crazy. Janture got possible 2 hours. No so much on Robert Omin Chiba than you go on my hallelujah. Dane Israel Muriga Israel I Nangima Payas Gabi no say down Wabima Bala Prophet Anu attack Hayan I neighbor. In it Janoro Janore in the Longatima Payaki to Janoro Tinebima Janoro Lane Ayabi. Balari Babetiano, Balapia, yes, it did. Baba Hoba Janoro Yamaha, the Kubishi. I the Kugavale, Payayan Mimodo, the presence of God, Payayan Mimodo Pit. Payayan Mimodo Pit, Pia Mimodo Pit. Tane Yanako come up below you, below me, later shall say, Payayan Mimodo, Janoro, Yiki from Matina Tito, Janoro, no Unity Yaka, Yoku, Jibi. The lady came to not talk Yamaya, to know a Juba Pin and Yabi. Lolo Simaro, I said Peter Lulu, I said Peter Lu, Yoshimulo Chino, who are lonely, they are lonely. With the no with Gilo Chino, the true solution of Kenan in it, Wale. Sally Pim, Mahoma, and Nilan and Pomio Yasa to regard it, but him a body, young to him a body. Lanshino window, Cinder Bote, General Sudoya. Mimoro never do not do any work to the Sudoya. Mimoro Yola Retima, Payaya Mintala Retima. In a luncheon, it's no Kazadon. Not only too much on a nickel to bomb. Israel Nuri, a good thank him at John Kane. A good thank him at Never below the John Kane. Nippon lay and the toasted to John Kane.
နေပေါင်း430ကျုံခံတဲ့အချိန်မှာအီဂျစ်ဖာရောဘုရင်ကသူတို့ကိုညစ်ပတ်ညစ်ဆက်တယ်တာသမီတို့ကိုတပ်ဖြတ်တယ်အသေးတွေကြီးတဲ့လူတွေကိုတပ်ဖြတ်တယ်အလုံးမလုံးနိုင်ဘူးဆိုလို့ရှိရင်သူတို့ခရုံးမဆိုင်တော့ဘူးတမင်ဝအောင်မကြွေးဘူးအလုံးလုံးတော့ကတရက်လုံးလုံးလုံးတယ်တမင်ကတစ်ခွက်စာလုံးပဲတရက်ကတစ်ခွက်စာလုံးပဲတော့ကြွေးတယ်သူတို့ကတော်တော်လေးကိုခံရခဲ့တယ်သူတို့အချိန်ကာလမှာကြုံခံတာတော်တော်ခံရခဲ့တယ်လောက်ချင်နေဖြစ်စေမလောက်ချင်နေဖြစ်စေတခင်ရဲ့စေလွှဲတဲ့အတိုင်းခိုက်တဲ့အတိုင်းသူတို့ကလုပ်ပေးရကြုံဘဝဆိုတာကျွန်တော်ပြောပြမယ်ခမည်းဆန္ဒနဲ့ခမည်းအသက်ရှင်လို့မရတော့ခမည်းလောက်ချင်တာကိုလုံးလုံးမရတော့ဘူးသူတပားရဲ့အစီကိုခံရတာကိုကြုံဘဝလို့ခေါ်တယ်ဘုရားသခင်ကမိုးရှေကိုစေလွှဲတယ်မိုးရှေကိုစေလွှဲတဲ့အချိန်မှာဣသရေလနိုင်ငံလုံးကကြုံခံတဲ့ဘဝတွေကနေလွတ်စရာအကြောင်းဖြစ်လာတာဖြစ်ပင်လင်းနီသူတို့သွားမဲ့နေရာမှာပင်လင်းနီရှိပင်လင်းနီကခံထားတယ်တခြားနေရာကနေလမ်းမရှိတခြားနေရာကနေလမ်းမရှိဘူးဒီပင်လင်းနီကိုဖက်ရမှာလွတ်ရှောင်နေတဲ့လမ်းမရှိတော့ဒီမှာကျောင်းစာမှာဟေဆရာကနေ63မှာပြောထားတယ်ဆိုလို့ရှိရင်ဘုရားသခင်ဟာတဲ့သူ့ရဲ့လူတွေရှိပါတန်ရှင်တော်ဝိညာဉ်တော်ကိုတွန်းတော်မူပြီးမှတဲ့ပင်ကြီးကိုခွေ့စေတယ်ပင်ကြီးကိုခွေ့ပေးတဲ့ပုဂ္ဂိုလ်ကဘာလို့လဲမောရှေမဟုတ်ပါဘူးတန်ရှင်တော်ဝိညာဉ်တော်သားလေးဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့ပြဿနာကိုခွေ့ပြပုဂ္ဂိုလ်ဒီတန်ရှင်တော်ဝိညာဉ်တော်ပြဿနာကိုဖြေရှင်းမဲ့ပုဂ္ဂိုလ်ဒီတန်ရှင်တော်ဝိညာဉ်တော်ကျမရဲ့ကိုကျွန်တော်တို့ကောင်းစေလို့ပတ်တော့ပုဂ္ဂိုလ်ဒီတန်ရှင်တော်ဝိညာဉ်တော်သားလေးဖြစ်တယ်ဟာလေလုယာဒါနဲ့တမန်ကျမ်းစာကဘာပြောတယ်လဲအပြစ်ဒုစရိုက်အပြစ်တဲ့ကျင်တော်သူတော်ဟာတဲ့ဒုစရိုက်အပြစ်ကြုံဖြစ်အပြစ်ကြုံဖြစ်တယ်ကဲဖာရောဘီကြောင့်ပြောမယ်ဖာရောဘီကလူတွေကိုခိုင်းနေကြိုက်တယ်လို့လုံးတယ်ကလေးတွေကိုညှိပန်းနေနှိုက်ဆက်တဲ့တပ်ဖြတ်အမျိုးမျိုးသူကြိုက်ချင်တယ်လို့လုံးနေတယ်ဒါကြောင့်ဒီဒီလောကထဲမှာဖာရောဘီကတူဘီတပါရှိတဲ့အဲ့ဘီကဘာလို့လဲအပြစ်ဒီနေ့ကျွန်တော်တို့နေတဲ့ကိုကျွန်တော်ကျွလွန်နေတဲ့အပြစ်တွေဖြစ်တယ်ကျွန်တော်ပြောပြမယ်ဆွေးသွားတယ်တချို့ဆိုလို့ရှိရင်တော့ဒီမှာကျွန်တော်စလေးတွေပါတယ်တောင်းလေးလူကိုတက်တက်ကြီးပြီးမှပြောနေတာမဟုတ်ဘူးနော်ဥပမာအဖြစ်စလေးတောက်တယ်ဖာမပိုင်မှာစလေးကတောက်တဲ့ချိန်မှာကိုကစလေးကိုတောက်တယ်တောက်တာနည်းနည်းကြာလာတဲ့ချိန်မှာကိုကစလေးကိုမတောက်တော့ဘူးစလေးကကိုလာတောက်တော့တာဒါတတိထားပါစလေးကကိုလာတောက်တော့တာမတောက်ရင်မနေနိုင်တော့ဘူးမစားရင်မနေနိုင်တော့ဘူးမလောက်ရင်မနေနိုင်တော့ဘူးပေဘဝရောက်သွားပြီလေကျုံဘဝရောက်သွားပြီခင်ဗျအဲ့ဒါမလိုက်တော့ကျုံဆိုတာကတခင်ရဲ့စိတ်ခိုင်းတဲ့အတိုင်းကိုလုပ်ပြရတယ်လို့အစားပိုင်းမှာကြတော့ကင်းတခါကစားရဘာမှဖြစ်ဘူးကစားတယ်မဖြစ်ဘူးနောက်ပိုင်းကင်းမကစားရမနေနိုင်တဲ့အချိန်ရောက်သွားပြီဆိုရင်ခမည်းရဲ့တခင်ကဘယ်သူဖြစ်သွားပြီလဲကင်းကခမည်းတခင်ဖြစ်သွားကျွန်တော်တို့ကကင်းရဲ့ကျုံဘဝရောက်သွားအလိုလိုက်ပြရတယ်လုံးချင်တယ်မလုံးချင်တယ်မူရစွာကျွန်တော်တို့တွေ့ကြုံတော့မရှိဘူးကချင်ပြည်နယ်တွေမှာဖာကန်လို့ပါလို့ဆိုတဲ့နေရာမှာကျွန်တော်တင်းတော့တော်တော်လေးကြောက်အစားပိုင်းမှာဟိုစမ်းကြည့်တာလို့ပဲရှိတယ်ဘာမှမဖြစ်ဘူးတဲ့စမ်းကြည့်တာစမ်းကြည့်ရင်နဲ့ဘာဖြစ်လဲနောက်ပိုင်းမှာဆိုလို့ရှိရင်တော့နောက်ပိုင်းမှာသူ့ကိုကျွန်တော်တို့ကမနိုင်ဝင်နဲ့သူကကျွန်တော်တို့ကိုနိုင်သွားတယ်ငွေကြီးဆိုလည်းဒီတိုင်းပါပဲငွေပတ်စံလိုက်ရှာတာပြဿနာမရှိဘူးပတ်စံလိုက်ရှာရေးနဲ့နောက်ဆုံးမှာပတ်စံလိုက်ရှာလို့မနေနိုင်တဲ့စိတ်ရောက်သွားပတ်စံကကျွန်တော်တို့ကိုထိန်သွားကျွန်တော်တို့ပတ်စံကိုမထိနိုင်တော့အေးအဲ့ဟာအားလုံးတွေကဒီနေ့အပြည့်ရဲ့ကြည်ကြုံဘဝမှာဒီနေ့ကျွန်တော်လောကအားလုံးကဒီနေ့ခံစားနေတာဖြစ်တယ်တရားမှကိုဆွေးလန်းနေတဲ့အရာကကိုယ့်ရဲ့တခင်ပဲအဲ့ဒါကြောင့်ဒီနေ့လိုရင်းတို့ချင်းနဲ့ပြောမယ်ဆိုလို့ရှိရင်တော့စလေတောင်းတဲ့လူတယောက်အရေးအားဆိုတဲ့ငွေချင်းတယောက်တောင်းဆရာတယောက်ရှိခမရရေးရှောင်းကအရေးကရှောင်းလိုက်တာပုံမကောင်းဘူးလားခမရမိသားစုကိုတော့ရှင်းပေးတယ်လေတာသမီးတွေကလေးတွေရှိတယ်ကျွန်တော်လည်းပြောတော့ကျွန်တော်လည်းဟောတူသွားတဲ့အချိန်မှာငွေချင်းရေမပြောပါနဲ့ရှောင်းချင်းလုံးလာကြပြီတဲ့ငါရှောင်းလို့မရဘူးတဲ့ငါဒီအရေးတောက်ခမအစင်ပြေသွားတာလေရှောင်းချင်းတော့ကြပြီမလို့ချင်းတော့ဘူးလိုချင်ဒီဖြစ်စေမလိုချင်ဒီဖြစ်စေတောက်ကိုတောက်ပေးရတယ်ဘာဖြစ်လို့လဲခုကကြုံဘဝရောက်သွားပြီသူကတ
ตะคิมเนี่ยมาบอกเราไอ้ยินว่าตะคิมก็จงไว้ก่อนโตยาเลยช่างลงไม่ยาเราส่วนนั้นที่อาลูกนี่ก็ดีนี่จะรู้ว่าตะคิมลาลูกนี่เราพิจารณาดีท่าวทีนี้บาลาพยาเลยพิจารณาไอ้ท่าวเราพยามันเขาบอกzoeใส่เทมาหัวลาดีฮาลาสุดทีนี้โลกายอัพโหลดปาเลเซียเลชายินบีนี่ยามาอากงส่งเองเวนี่สิบโยบโยนเชื่อมาท่าวันเนี่ยอากงส่งตีโนเรมันนี่เลยสิบโยนไม่รู้ใส่สนามชีบานเนี่ยอากงส่งจีบาส่งน้ำมือสว่างอ่ะต้องไม่สุริจิเนี่ยสิบโยไม่รู้ใส่สนามชีเนี่ยอากงส่งอ่ะสิบเทมาชีดาวอ่ะเราไม่สุริจิเนี่ยสิบโยไม่รู้มาเทมันเนี่ยส่วนมึงบินจีบาตัวเลยขัดตีโนยาเลยอันนั้นตาพิจารณาการพิจารณาบ้ามาสิบโยชิมุกปีนี้ยาบ้าไม่ชิมทีนี้แต่กิจสิ่งมันเนี่ยโยชินชินสุรากาพยาเย็นเนมอกโรเทมาเวชิพยาเนี่ยอัตุตัวละชินเทมาเวชิคอนดิชันมันไม่ดาวคอนดิชันไม่ดาวอาชินีพม่าแต่คาทอลิกภาษาเนี่ยสิบิลาโนยงซิซิเนี่ยภาษาลงว่าอาจจะติดตัวเนี่ยข้าจะรู้มีนาคาชอบไปดังแต่คาทอลิกโอเบมาอโลสิบิลาใช่ไหมล่ะยงซิซิเนี่ยอโลโหตเนี่ยอโลเพียราจาวิสุราเนี่ยสิไม่ปีดาวอาชินีพม่าวันยาวชินเวอาชีพพอมาจนเราวันนี้ชินสุรากาอาเปียวเลยชิดาปาร์ตัวต่อพยายามมีมองดูเท่ากันเนี่ยยาเดวันยาวชินตอนชินเราวิ่งเราไปเตะไปเลยวันยาวชินสุราอาชีพนี่มาใส่โนเบลเนี่ยอาชีพขาดได้มาจนเราวันยาวตัวชุนนั่นตัวจนเราพิจารณาฮาเลลูยาบัดที่ว่าเนี่ยสิ่งส่วนนี้บีคือโมยวนนี่บีเล็กินเว่โมยเมย์กุยดองအပင်တွေပေါက်လာပြီပေါင်းဝင်ခြင်းတွေကြီးတွေဆူလာပြီဘာဖြစ်လို့လဲအပေါ်ကမင်းကြတဲ့အတွက်ကြောင့်ဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တက်တာမှာအားလုံးကအစ်ကြီးတဲ့နိုင်ငံကကျွန်တော်လွတ်တဲ့လူတွေအားလုံးဖြစ်ပြီးတော့ကျွန်တော်ယုံကြည်တယ်။အစ်ကြီးတဲ့နိုင်ငံကတော့လွတ်ပြီဒါပေမဲ့မလွတ်တဲ့တစ်ခုရှိတယ်ကျွန်တော်ပြောပြမယ်ဒီနေ့ကျွန်တော်ရဲ့စိတ်ဓာတ်တွေကမလွတ်သေးဘူးကျွန်တော်ရဲ့စိတ်ဓာတ်တွေကမလွတ်သေးဘူးအစ်ကြီးတဲ့နိုင်ငံမှာရှိနေတော့ပဲจิตตุชูโดกตริยานี่ดงเบจิตตุนิโดกตริยานี่ดงเบอิจิตเนี่ยไงมัสลานี่กตริยานี่ดงเบฮ่าอันนี้นุ่งอะไรลูกนี่เรื่องข้าจับตัวเขาเนี่ยโอ้โลกีดาไปกันนี่เนี่ยมาเจ้าเล็กขี้นุ่งอันนี้เนี่ยยานี่กตริยานี่เนี่ยชินจันนี่ชินเนี่ยจันตัวชินเนี่ยจันลาชินเนี่ยอันตโลนี่เนี่ยพูดลุงว่าเป็นมาไม่ยกจังเนี่ยขนาดนั้นยังไม่ยกจังมุตุโรกะเรื่องต่างเรื่องนี่ละว่ามันเลือดว่าเนี่ยใส่ไปใส่ยามันเลือดว่าทีนี้กูกันนายอสิไปสัญญาโยลุยเด็กคนอื่นกันล้ามามวยเด็กคนอื่นเป็นลุยละตุโรกันจงว่าไม่ใช่ดอกอีจีเดนดีกันเนี่ยโอ้ขนาดนั้นยังมาตุโรว่าขโมยขันยาแต่เอาทีนี้สิแต่มันลุยชิ้นเดียวจนเราบนโลกนั้นลุยไหนมาเลยนี่นั่นคู่ไปสิพยายามมีมองดูที่มาวิ่งเรามินจ้าละได้ใช่ไหมพยายามมีมองดูที่มาตุ้งละได้ใช่ไหมพยายามได้ใช่ปีละได้ใช่ไหมစိတ်သက်ချင်တော်မူတဲ့ကျွန်တော်တို့ကလွတ်လာမှာဖြစ်တယ်။ဒါကြောင့်လူပေါင်းများစွာလာမှတည်ကြည်ပြည့်စုံတဲ့မှာခန္ဓာတိတ်တွေထဲမှာဝင်နေလို့တရားဝမရှိပါဘူး။ဂျော့စ်ဝါနဲ့ခါလေးကလည်းလွတ်ပြီးပါအားလုံးကလာမှတည်ကြည်ပြီးမှပြောသွားတာပါပဲ။ဘာဖြစ်လို့လဲစိတ်ဓာတ်မလွတ်ဘူး။အစ်ချတဲ့တွေကိုတတိရတယ်ဒီနေ့ကျွန်တော်ပြောမယ်။အိုးကျွန်တော်တို့အပေါ်ဖွားတွေကကျွန်တော်ဘာလို့မဖူးတယ်လေဟိုလူတွေကဘာလို့ဖူးတယ်လေဒီလူကဘာလို့ဖူးတယ်လေဆိုရင်မကောင်းတဲ့ဟာကိုပြန်တတိရတယ်ပြန်ကလေးစားချင်းနဲ့ပြန်ရညိုးထားချင်းနဲ့ဘာညာစားလိဖြစ်မကောင်းတဲ့စာတိရဲ့အတွေ့အခေါ်တွေကိုပြန်တတိရပြီးမှအဲ့ဒါလို့စာတိရဲ့အတွေ့အခေါ်ကြောင့်ကျွန်တော်တက်တာထဲမှာဒီနေ့ကောင်းစားတဲ့ဘဝထဲမှာခန္ဓာတဲ့ဘဝထဲမှာကျွန်တော်ဝင်လို့ရမှာမဟုတ်။ဒါကြောင့်ကျွန်တော်အပြည့်ရှင်နဲ့ဒီနေ့မှာဘုရားမျက်မှောက်တော်ထဲမှာရွေးချယ်ဖို့ကျွန်တော်ရွေးရအောင်ကျွန်တော်တို့ရွေးရအောင်ကျွန်တော်ဖြတ်ရှိပါစေအတိတ်တော့ရှိတီဗီတွေမှာဖြတ်ရှိပါစေပြဿနာမရှိဘူးကျွန်တော်မျက်မှောက်တော်ထဲမှာတာပြီးမှတိုးဝင်မယ်ဘုရားခင်ကစိတ်လုံးချင်းပို့ပြီးမှပေးလာမှဖြစ်တယ်ပြန်လေပြီးမှခွန်အားပေးလာမှဖြစ်တယ်အချင်းချင်း United Spirit ကိုကျွန်တော်ပြန်လေရရှိလာမှဖြစ်တယ်မကြခင်မှာကျွန်တော်ကောင်းကောင်းမျိုးလေးတွေကို COVID ကာလဖြစ်တော့ဒီ COVID စီးကထုံနေပြီနော်ထုံနေပြီသူတို့စထိုးလာတော့မယ်မကြခင်မှာမကြခင်မှာကျွန်တော်ဆက်နေလေကပ်ကွေးစီလာထိုးလာတော့မယ်ဆိုတော့ကျွန်တော်တို့ကအချင်းတွေအရင်တော့လို့ပုံမှန်ပြန်ဖြစ်လာတော့မယ်ဒီဖះအကြောင်းတော့မှကျွန်တော်ဆက်မှာမဟုတ်တော့ကျွန်တော်ယူပါရုံနဲ့ပြန်ထားရတော့မှာ
ပြန်ပြီးမှ plan တွေကျွန်တော်ဆွဲရတော့မှာကျွန်တော်နှလုံးသားထဲမှာကြီးမားစွာရည်မှန်းထားပါကြီးမားစွာရည်ရွယ်ထားပါကျွန်တော်တို့အသက်ရှင်ခြင်းကဒီနေ့လောကကြီးမှာမာတာကဲ့သို့လောကအရာနဲ့အလုပ်ကိုဒီချစ်လို့ချင်းနဲ့အလုပ်ရှုံးနေဖို့မဟုတ်တော့ဘဲနဲ့စာဖို့တော့ဖို့နဲ့အလုပ်ရှုံးနေဖို့မဟုတ်တော့ဘဲနဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာကျွန်တော်အချင်းကောင်းရအောင်စိတ်နေလေးတွေမှာလာပါစိတ်နေလေးကျွန်တော်ဝတ်ပြတဲ့ချိန်တွေမှာလာကြပါတနေ့ကုန်နေ့တွေမှာတန်တဲ့နေရာခမရွေးစရာအများရှိတယ်ဟောဘယ်မှာသွားမလားဒီဘက်သွားမလားဒီဘက်သွားမလားဒါပေမဲ့တကယ်တမ်းရွေးချယ်ဖို့နေရာကတစ်ခုပဲရှိတယ်ဖခင်မျက်မှောက်တော်ပဲဖြစ်တယ်။ရောက်အထော်နေရာမှာကျွန်တော်သွားရအောင်တနေ့ကုန်နေ့မှာဝတ်ပြတော့စကောင်းချအောင်အားရပါရမယ်။ရောက်ချစ်စရာများခင်ကောင်းကြည့်ပေးပါစေ။